အားလုံးပဲမင်္ဂလာပါမိုးရဲ့ self care quarantine series episode 4နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မိုးပြပြပေးမယ့်အကြောင်းအရာကခန္ဓာကိုယ်နဲ့ပတ်သက်တဲ့မိုးလို့ဖြစ်နေတဲ့ body care routine ရဲ့ခန္ဓာကိုယ်မှာပေါက်တက်တဲ့ဝက်ချန်တွေနောက်ပြီးတော့ဒီကြောကုန်းတွေရင်ဘတ်တွေဒီလက်တွေမှာပေါက်တက်တဲ့ဝက်ချန်တွေနဲ့ပတ်သက်ပြီးတော့ body acne နဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့မိုးဒီ episode မှာမိုးရဲ့ဒီလုံးလေးလောက်ထားရှိရဲ့ body care routine ကို sharing မလုပ်ပေးသေးခင်ပေါ့နော်အရင်ဆုံး body acne နဲ့ပတ်သက်ပြီးတော့အရင်ဆုံးပြပြချင်ပါတယ်ညနာမှာပေါက်တဲ့ဝက်ချန်လိုမျိုးပဲသူကခန္ဓာကိုယ်ထဲမှာပေါက်တာပေါ့များသောအားဖြင့်ကဒီ body acne ကဒီဆယ်ကျော်သက်တွေရဲ့နောက်ပြီးတော့ဒီ18-19-20ဝန်းကျင်လူငယ်တွေမှာပေါက်တာများတယ်ပေါ့နော်အဲ့တော့ဘာလို့ပေါက်တာလဲဆိုတဲ့အကြောင်းအရာကြီးရဲ့ပေါက်နေရဆိုလို့ရှိရင်ဘယ်လိုပြန်ပြီးတော့ကုသမလဲဆိုတဲ့အကြောင်းအရာလေးကို share လုပ်ပေးချင်ပါတယ်ပထမဆုံးမိုးကဒီဝက်ချန်ပေါက်သွားခြင်းအကြောင်းရင်းကိုအရင်ဆုံးပြပြမယ်ပေါ့နော်ပထမဆုံးအချက်အနေနဲ့ခန္ဓာကိုယ်မှာ body acne ပေါက်သွားတဲ့ဒီအကြောင်းရင်းတစ်ခုကမျိုးရိုးကြောင့်ပေါက်တာလည်းရှိတယ်နောက်တစ်ခုကကျတော့ဒီခန္ဓာကိုယ်မှာဟော်မုန်းအပြောင်းလဲဖြစ်တဲ့အခါမျိုးမှာလည်းပေါက်များတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီလူငယ်တွေပေါ့ဒီ73-14ကနေပြီးတော့ဒီ18နှစ်အတွင်းမှာသူတို့ဟော်မုန်းအပြောင်းလဲဖြစ်တာများတယ်အဲ့လိုခါမျိုးတွေမှာကြာလို့ရှိရင်အပေါက်များတယ်ပေါ့နော်ဝက်ချန်ထွက်ရခြင်းအကြောင်းရင်းနံပါတ်1ချွေးပေါ့နော်ကိုကအရင်ချွေးထွက်လို့နဲ့လူမျိုးဆိုလို့ရှိရင်လည်း body acne ထွက်ဖို့ကအရင်လွယ်တယ်ပေါ့နော်ကိုကဥပမာကိုကဒီ dating အရင်လုပ်တယ် workout အရင်လုပ်တယ်ကိုနေရနေရအရင်ပူတယ်ကိုသွားတဲ့နေရာတွေကဒီလူပေါ့ခန္ဓာကိုယ်အရင်ချွေးထွက်စေရဲ့နေရာမျိုးတွေသွားတတ်တဲ့လူမျိုးဆိုလို့ရှိရင်ကိုကချွေးထွက်လို့ပြီးသွားလို့ရှိရင်ဒီအဝတ်စားပြန်မလဲရဒါမှမဟုတ်ရေးပြန်မချိုးပေးရဒီခန္ဓာကိုယ်ပြန်ပြီးတော့တန့်စင်မှုမလုပ်ပေးဘူးဆိုလို့ရှိရင်လည်းဒီ body acne ကထွက်ဖို့ခွင့်အေးများတယ်ပေါ့နော်ဘာလို့လဲဆိုတော့မတို့ကဒီချွေးတွေဆိုတာဒါခန္ဓာကိုယ်ရဲ့အညစ်အကြေးထွက်တာပဲပေါ့နော်အဲ့တော့ဒီခန္ဓာကိုယ်အညစ်အကြေးတွေနဲ့အပြင် particle တွေနဲ့ရောပြီးတော့ခန္ဓာကိုယ်မှာ body acne ဖြစ်ဖို့ chance ပိုများတယ်ပေါ့နော်အဲ့တော့ဒုတိယတစ်ခုကတော့ဒီချွေးကြောင့်ဖြစ်တာပေါ့အဲ့ဒုတိယတစ်ခုအနေနဲ့အဝတ်စားအကျက်တွေရမ်းဝတ်တာပေါ့နော်ခန္ဓာကိုယ်လေးဝေးလေးထွက်ကောင်းတဲ့အဝတ်စားမျိုးချောင်ချောင်ကြီးကြီးနဲ့ဒီခြီသားတွေပေါ့နော်အဲ့လိုမျိုးတွေဝတ်တာမဟုတ်ဘဲနဲ့ဒီလိုအင်ကြီးကိုချက်တွေဒီခန္ဓာကိုယ်အရင်ချုပ်တီးထားတဲ့အဝတ်စားမျိုးတွေဝတ်တာဆိုလို့ရှိရင်လည်းဒီခန္ဓာကိုယ်ရဲ့ချွေးပေါက်တွေကဒီလေးဝေးလေးထွက်မရှိဘဲနဲ့ချွေးပေါက်တွေပိတ်ပြီးတော့လဲဝက်ချန်ထွက်တာလည်းများတယ်နောက်တစ်ခုကကိုသုံးတဲ့ product တွေမှာအရင် perfume များနေရဥပမာကိုသုံးတဲ့ body shower တွေနောက်ပြီးကိုသုံးတဲ့ body lotion တွေဒါတွေအကုန်လုံးမှာကိုကဒီအနှံ့အရင်ပြည့်နေ perfume အရင်ထည့်ရတာများတဲ့ product တွေအသုံးများလို့ရှိရင်လည်းဒါဖြစ်ဖို့ chance များတယ်ပေါ့နော်နောက်တစ်ခုကတော့ကိုစားတဲ့အစားအသောက်နဲ့အရင်ဆိုင်ပါတယ်ကိုကအရင်စီကြော်စားရေးစားရဲနောက်ပြီးတော့ဒီ carbonated drinks တွေပေါ့နော်ဒီ AA gas ပါတဲ့ AA အချို့အရင်စားရစီကြော်စားရေးအရင်စားရအာလူကြော်ရေး AA ဒါမျိုးတွေအရင်ကြိုက်တဲ့လူအရင်စားတတ်တဲ့လူမျိုးဆိုလို့ရှိရင် body acne ထွက်ဖို့ chance ကအရင်များတယ်ပေါ့နော်အဲ့တော့ကိုကအရင်စီကြော်စားရေးစားရင်တော့မှကိုကဒီခန္ဓာကိုယ်က body acne ကိုကုမယ်လို့ဆုံးဖြတ်လိုက်ပြီဆိုလို့ရှိရင်ဒီဟာကိုခဏနားဖို့ကတော့အရေးကြီးရပေါ့နော်နောက်တစ်ခုကတော့ မိုးဒီ hair care episode မှာပြောသွားသလိုပဲကိုသုံးတဲ့ shampoo တွေ conditioner တွေကသုံးပြီးသားလို့ရှိရင်ရေနဲ့ပြန်ပြီးတေချာမဆေးချဘူးဆိုလို့ရှိရင်ခန္ဓာကိုယ်မှာဒီ shampoo တွေ conditioner တွေရဲ့ကျွင်းကြံနေကြမ်းခဲ့ပြီးတော့ကိုကဒီတိုင်းပဲထွက်သွားလိုက်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်မှာဒီအဖူတွေပိုပေါက်စေရပေါ့နော်ကိုကဒီ shampoo တွေ conditioner တွေသုံးရင်တော့မှသပင်းနဲ့ပတ်သက်တဲ့ shampoo တွေ conditioner တွေသုံးပြီးတော့မှနောက်ဆုံး step အနေနဲ့ခန္ဓာကိုယ် body wash နဲ့ပြန်ဆေးချရေးဟာမျိုးလေးလုပ်ပေးတဲ့နေပေါ့နော်အစားအသောက်ပေါ့နော်အစားအသောက်မှာဒီ body acne ကိုအရင်ဆိုးစေတဲ့အစားအသောက်ကကျတော့ဒီ no trap ပစ္စည်းပေါ့ no trap ပစ္စည်းဖြစ်တဲ့ဒီနွားနို့တွေပါမုတ်တွေကြက်ဥတွေကခန္ဓာကိုယ်ရဲ့ဒီ body acne ကိုအရင်သိစေတာကိုဆိုးသွားစေရပေါ့နော်ကကြက်ဥအရင်စားရင်နွားနို့အရင်တောက်တဲ့ cheese တွေနောက်ပြီးတော့ဒီပါမုတ်တွေ no trap ပစ္စည်းနဲ့လုပ်ထားတဲ့ပစ္စည်းတွေကိုကအရင်စားဖြစ်တဲ့လူဆိုလို့ရှိရင်ဒီပစ္စည်းတွေရှောင်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့အခုမိုးကဒီခန္ဓာကိုယ်မှာပေါက်နေတဲ့ acne ကိုဘယ်လိုကုလို့ရလဲဆိုတဲ့အကြောင်းအရာလေး treatment နဲ့ပတ်သက်ပြီးပြပြချင်ပါတယ်ခန္ဓာကိုယ်မှာပေါက်နေတဲ့ body acne ရဲ့အခြေအနေကိုအရင်ကြည့်ရမယ်ပေါ့နော်မိုးတို့မှာအခြေအနေ၃ခုရှိတယ် mouth ပေါ့နော်ဒါအရင်ပြောရဲဆိုတာကဒီကြောကုန်းမှာအပြုံးလိုက်ဆုလိုက်ပြုံးလိုက်ပေါက်နေရမျိုးမဟုတ်ပဲနဲ့ဒီတစ်လုံးစားနှလုံးစားအဲ့လိုမျိုးပေါက်တဲ့အခြေအနေပေါ့နော်နောက်တစ်ခုကကျ moderate ပေါ့ကိုယ့်ရဲ့ကြောကုန်းတစ်ခုလုံးကိုယ့်ရဲ့ရင်မတစ်ခုလုံးမှာလည်းလို့ဆုလိုက်ပြုံးလိုက်စီပေါက်နေရမျိုးမဟုတ်သေးဘူးဒါပေမဲ့တစ်လုံးစားနှလုံးစားလည်းမဟုတ်ပေါ့နော်ဒါကကျတော့အလဲလဲအခြေအနေနောက်တစ်ခုကကျတော့ extreme ပေါ့နော်သူကကျတော့ခုလုံးအရင်နီးရဲပြီးတော့ကွာမှီရင်တော့နောက်မှမှီလို့မရဘူးပေါ့နော်ဒီကြောကုန်းနဲ့ထီနာတတ်တယ်ခုမတက်ရလေးစားလိုက်မိတော့ချစ်ချင်းသူ့လိုက်အပြုံးလိုက်ပေါက်လာတတ်တဲ့ဟာမျိုးပေါ့နော်ဒါကကျတော့ဒါ extreme အခြေအနေပေါ့အခု recommend လုပ်ပေးမယ့်ပစ္စည်းတွေနောက်ပြီးအခုပြောမယ့် treatment တွေကကျတော့အိမ်မှာပဲတွေ့ရဖြစ်တဲ့အတွက်ဒီကိုယ့်ရဲ့အခြေအနေအခုနပြောတဲ့ extreme အခြေအနေအရင်ရောက်နေပြီဆိုလို့ရှိရင်တော့ကိုက dermatologist ကိုတေချာသွားပြရမယ်ပေါ့နော်ဒီ product recommendation တွေနောက်ပြီး treatment တွေကကျတော့ mild နဲ့ moderate အခြေအနေမျိုးပေါ့နော်စေကန်းသွားပြဖို့လောက်တဲ့အထိမလိုဘူးဆိုတော့လူမျိုးတွေအတွက်ပဲရှိရွယ်ပြီးပြောရမှာဖြစ်ပါတယ် treatment အနေနဲ့ပြောရမယ်ဆိုလို့ရှိရင်တိုင်တွေမှာသွားပြီးတော့ဒီဆေးကန်းတွေမှာသွားပြီးတော့လုပ်ချင်တယ်ဆိုလို့ရှိရင် chemical peel တွေ laser treatment တွေရှိရပါတော့အိမ်မှာခွာဖို့ကုဖို့လည်းအဆင်မပြေဘူးပြီးတော့ကိုယ့်ရဲ့ဒီအခြေအနေအရင် extreme ဖြစ်နေပြီဆိုလို့ရှိရင်ဒါကိုယ့်ရဲ့ဒီဆေးကန်းသွားပြီးဆရာဝန်နဲ့တေချာဆွေးနွေးပြီးတော့တိုင်ပင်ရမယ်အခြေအနေမျိုးပေါ့နော်တို့ကဒီ body acne ကိုအိမ်မှာကုတဲ့အခါမှာတစ်ယောက်နဲ့တစ်ယောက်နဲ့မတူကြဘူးပေါ့နော်ကိုယုံကြည်ပြီးတော့ကိုအဆင်ပြေမဲ့နီလန်ကိုသုံးလို့ရတယ်မိုးကကြတော့ဒါမိုး Qurantine လည်းလုပ်ခဲ့လေ့လာမိသလားပို့အဆင်ပြေမဲ့နီလန်မျိုးတွေ sharing လုပ်ပေးရပါတော့
တချို့ကကျတော့ဒီရက်ပြင်းနဲ့ပွတ်တာတွေနောက်ပြီးတော့ညှစ်ထုတ်တာတွေအဲ့လိုလုပ်တတ်ကြတယ်မျက်နှာမှာပေါက်တဲ့ဝက်ချံနဲ့တူတူပဲခန္ဓာကိုယ်ကအဲ့တော့မျက်နှာမှာပေါက်တဲ့ဥစ္စာမို့ညှစ်ထုတ်တာတွေကျဉ်တန်းပွတ်တိုက်တာမျိုးမလုပ်ဘဲနဲ့အရင်ဆုံးဒီဝက်ချံတွေမို့အရင်ခြောက်သွားအောင်မို့ဒီ acid treatment တွေကိုသုံးတဲ့စက်ပြာပေါ့နော်စက်ပြာနဲ့ဒီဝက်ချံကိုအရင်ခြောက်သွားအောင်အရင်ဆုံးလုပ်လိုက်တာမျိုးကပိုပြီးအဆင်ပြေလို့မို့ထင်တယ်ပေါ့နော်မို့ recommend လုပ်ချင်တာကဒီ salicylic acid ပါတဲ့ cleanser မျိုးတွေသုံးပြီး salicylic acid ကကျတော့ဒီဝက်ချံကိုတော့ပိုးတက်တဲ့ပုံစံမျိုးအသားရည်ကိုလုံးဝပွတ်တိုက်တာမျိုးကြီးမဟုတ်ဘဲနဲ့ညင်သားလေးတော့ပိုးတက်သွားတဲ့ပုံစံမျိုးကိုလှုပ်ဆောင်ပေးရဖြစ်တဲ့အတွက်ဝက်ချံတို့တော့ခြောက်သွားစေရပေါ့နော်ပိုးတက်ပေးရပေါ့နော်ပြီးတော့မှတော့တခြား step တွေမျိုးလုပ်ရတာဖြစ်တယ်တချို့ကကျတော့ပြောရဒီခန္ဓာကိုယ်မှာပေါက်တဲ့ဝက်ချံတွေကို scrub တိုက်ပေးရပေါ့နော်ပို့ပြီးတော့လည်းနာရယ်ပို့ပြီးတော့လည်းစိုးရလို့ခံစားရဒီခုနကပြောရဒီ salicylic ပါတဲ့ cleanser မျိုးပေါ့နော်ပုံလေးထည့်ရပါမယ်အဲ့လို cleanser မျိုးလေးတွေကိုသုံးပြီးတော့ဒီခန္ဓာကိုယ်မှာရှိတဲ့ဝက်ချံတွေကိုအရင်ဆုံးခြောက်သွားအောင်လုပ်တယ်ပေါ့နော်ခြောက်သွားပြီဆိုတော့မမိုးလုပ်တဲ့ခုနပြောရ scrub တိုက်တာပေါ့နော် body scrub ကိုတိုက်တဲ့ body scrub ကိုသုံးလို့ရတယ်ပြီးတော့လို့ရှိရင်ပြန်ပြီး moisturize လုပ်တာလို့ရှိရင်ခုနမိုးပြောရဒီ Neutrogena က salicylic acid ပါတဲ့ဒီ cleanser မသုံးချင်ဆိုလို့ရှိရင် Dettol လို့ life boy ဆိုတာထုတ်တဲ့ဒီစက်ပြာခဲတွေလည်းသုံးလို့ရတယ်ဒီစက်ပြာခဲလည်းရှိရယ် body wash လည်းရှိရယ်ပေါ့နော်သူတို့လည်းဒီအဓိကပိုးကိုတက်ပေးရဲ့စက်ပြာခဲတွေအဓိကဖြစ်တဲ့အတွက်ခန္ဓာကိုယ်ပေါ်မှာရှိရဲ့ဒီဝက်ချံနေတဲ့ပိုးလည်းတက်ပေးနိုင်တယ်ပေါ့နော် life boy ကစက်ပြာခဲတွေကတော်တော်လေးခန္ဓာကိုယ်မှာရှိရဲ့ဝက်ချံတွေကိုခြောက်သွားစေရလို့မတွေ့ရပေါ့နော်အဲ့တော့ကိုကဒီ version မသုံးချင်ဆိုလို့ရှိရင်ဒီ drugstore version နဲ့သုံးပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ဝက်ချံတွေခြောက်အောင်လုပ်ပေးလို့ရတယ်ပေါ့နော်နောက်တစ်ခုမို့လို့သတိထားမှာပါလဲဆိုလို့ရှိရင်မို့ရဲ့ဒီအရခင်းစွပ်ပေါ့နော်ဒီအရခင်းစွပ်ဒီမှာမိုးတော့မသိရဲ့ဒီတခြား bacteria တွေပိုးမွားတွေအများကြီးစုနေနေတာဖြစ်တဲ့အတွက်အနည်းဆုံးကနှစ်ပတ်တစ်ခါလောက်လျှော်ပေးနေတာမျိုးလုပ်ပေးနိုင်ရင်တော့ပိုကောင်းတယ်ပိုပြီးတော့လည်းထိရောက်တယ်ပေါ့နော်ဒီခန္ဓာကိုယ်မှာရှိတဲ့ဝက်ချက်တွေကိုကုရမယ်လို့ဆုံးဖြတ်ချက်ချပြီးသွားပြီဆိုလို့ရှိရင်ကိုသုံးနေတဲ့ပစ္စည်းတွေတခုတည်းနေမဟုတ်ဘဲနဲ့ကိုယ့်ရဲ့ lifestyle ကိုနေရဲ့ကိုယ့်ရဲ့ personal hygiene တွေကိုပါပြောင်းပေးဖို့လိုတယ်ပေါ့နော်ဝက်ချက်တွေကိုစက်ပြားရင်းနဲ့တိုက်ရုံနဲ့ဆေးရတောက်နေုံနဲ့လည်းဒါပျောက်သွားတာမဟုတ်ဘူးကိုယ့်ရဲ့ပုံမှန်ချက်မှာရှိတဲ့အရာတွေကိုပါတရှင်းလေးနဲ့ထိရောက်လိုက်ပြီးပြောင်းလဲပေးနိုင်မှသိတာလာတာပေါ့နော်မို့အရင် video မှာပြောခဲ့သလိုမျိုးပဲမျက်နှာအတွက်ကိုလည်းမို့ရေတောက်ပေးဖို့ကအရေးကြီးတယ်လို့ခန္ဓာကိုယ်အတွက်ကလည်းအတူတူပဲဒါကကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့အသားရည်တစ်ခုတည်းဖြစ်တဲ့အတွက်ခန္ဓာကိုယ်မှာရှိတဲ့ဝက်ချက်တွေကိုပေါ့လေရေတောက်ဖို့ကအရင်ထိရောက်တယ်နောက်တစ်ခုကကျတော့ကိုယ့်ရဲ့သပင်ကိုစီးရဖို့ပေါ့နော်ငါကဒီဥယျာဉ်ပြအရင်အစီပြတ်တဲ့လူမျိုးတွေသပင်အရင်ချွေးထွက်တဲ့လူမျိုးတွေနောက်တစ်ခုကကိုယ့်ရဲ့ဒီခန္ဓာကိုယ်ကချွေးအရင်ထွက်နေဆိုလို့ရှိရင်ဒီသပင်မှာရှိတဲ့ bacteria တွေ germs တွေနဲ့ပေါင်းပြီးဒီကြောကုန်းတွေမှာဝက်ချက်ထွက်တာတွေလည်းဖြစ်တတ်တယ်ပေါ့နော်အဲ့ဒါသပင်လေးစီးထားရမယ်နောက်ပြီးတော့ကိုကအရင်အပူများတတ်တယ်ပေါ့ကိုကအရင်အပူကန်တတ်တယ်အရင်အပူများတတ်တဲ့လူမျိုးဆိုလို့ရှိရင်လည်းဝင်းနှုတ်ပေးဖို့ကအရေးကြီးရပေါ့နော်ဝူကန်နေလို့ဒီအပူတွေကကန်ပြီးထွက်တာမျိုးလေးဖြစ်နေတာဖြစ်တဲ့အတွက်ကိုကဝင်းကိုလည်းပုံမှန်လေးနှုတ်ပေးပြီးတော့ပုံမှန်လေးဖြစ်ဖို့ကအရေးကြီးရပေါ့နော်အဲ့တော့မိုးကအိမ်မှာလုပ်လို့ရတဲ့ဒီ steps လေးတွေကိုမိုးရှင်းပြပေးပြီဆိုလို့ရှိရင်မိုးရှာတွေ့ရတဲ့ဒီ DIY homemade ပေါ့နော် treatment လေးတခုမိုးပြပြချင်ပါတယ်ဒီမိုးရိုးရှည်ရဲမှာပေါ့နော်ဒီ apple cider vinegar ရဲ့ tea tree oil ရပေါ့နော်လက်ဖက်ရည်ဆိုသူစုံစနည်းနည်းလေးမိုးရောပြီးပါလို့ရှိရင်ပူတူတွေထည့်ပြီးတော့သူ့မိုး cotton pad လေးနဲ့ယူပြီးတော့ဒီဝက်ချံပေါင်းနေတဲ့ဒီနေရာလေးမှာလိုက်ပြီးတော့ဒီပိုးတက်တဲ့ပုံစံမျိုးဖြစ်အောင်ပေါ့နော်လိုက်ပြီးတက်ပြီးလို့ရတယ်ဒီ apple cider vinegar ကဝက်ချံလို့တော့ပိုးတက်ပြီးရဲ့အဲ့ရဲ့ချွေးပေါက်လေးကိုတော့ပိတ်ပြီးရပေါ့ tea tree oil ဆိုလို့ရှိရင်လည်းဝက်ချံကုတဲ့နေရာမှာအရင်နာမည်ကြီးဖြစ်တဲ့အတွက်အဲ့လိုနီလန်းနဲ့ဒီခန္ဓာကိုယ်မှာပေါက်နေတဲ့ဝက်ချံတွေခြောက်သွားပြီဆိုတော့မှခုနကမိုးပြောတဲ့အတိုင်းဒီ scrub လုပ်တာတွေဒီခြောက်သွားတဲ့အသားအဆိုးတက်ပြန်ဖြည့်ပေးရတယ်လုပ်ပေးရမယ်ပေါ့နော်အဲ့နောက်တစ်ခုမိုး disclaimer လေးနဲ့မှာချင်တာကိုမှရှိရဲ့ဝက်ချံတွေကအရင်ရောင်နေရမျိုးတွေအရင်ဖူးရောင်နေရမျိုးတွေအရင်နီမြန်းနေရမျိုးတွေဆိုလို့ရှိရင်ကိုဟာကိုအိမ်မှာ scrub အကျန်းရည်နဲ့တိုက်တာမျိုးတွေလုံးဝမလုပ်ပါနဲ့ကိုသုံးရ body scrub တွေကိုခဏရက်ပြီးတော့မှပိုးသက်ပေးရဲ့ဒီစက်ပြမျိုးတွေနဲ့အရင်ဆုံးချအောင်လုပ်ပြီးတော့မှ scrub တိုက်တာမျိုးတွေလုပ်ပေါ့နော် treatment တွေအိမ်မှာကုလို့ရတဲ့နည်းလမ်းတွေက mild နဲ့ moderate ဖြစ်နေတဲ့အချိန်လောက်ပဲသုံးလို့ရတာပေါ့နော်တကယ်လို့ကိုကအရင်ရိုးစိုးစိုးဝါးဝါးကိုဆိုလို့ရှိရင်တော့ဆရာဝန်နဲ့ပြဖို့အရင်ရေးကြည့်ပါတယ်ကိုကအခုမှဆရာကျော်သက်18လောက်ပဲရှိသေးရဲ့ကိုခန္ဓာကိုယ်မှာပေါင်နေ body acne ရဲ့အရောင်ဆိုးဝါးဆိုလို့ရှိရင်ဒါက normal ပဲပေါ့နော်ဒီလိုအရွယ်တိုင်းဖြစ်တတ်တယ်ပေါ့ဒါဟော်မုန်းနဲ့ဆိုင်တယ်ပေါ့နော်အဲ့တော့အဲ့ဟာ normal ပါပဲလို့အမကြီးအရင်ရိုးစိတ်ဖိစီးပြီးတော့ stress အရင်ပြရလောက်မဲ့ကိစ္စမျိုးမဟုတ်ဘူးပေါ့နော်မိုးခုမျှဝေပေးသွားတယ်ဒီ body acne နဲ့ပတ်သက်တဲ့ဟာတွေအခုမိုးထပ်ပြီးမျှဝေပေးမယ်မိုးရဲ့ဒီ body care routine တွေအကုန်လုံးကဒီ quarantine အချိန်မှာမဟုတ်ဘူးကိုယ့်ရဲ့ဒီ daily lifestyle မှာလည်းဒီ tips တွေရောဒီ treatment တွေရောဒီ product တွေအကုန်လုံးကသုံးလို့ရတယ်ပေါ့နော်ဒီ body routine ကတော့နည်းနည်းလေးရိုးရှင်းနေမျက်နှာလိုတော့အရင်မရှုပ်ထွေး body wash ကဒီဟာလေးသုံးဖြစ်နေတယ်
organic ကဒီ body wash ပေါ့နော်တော့ coconut milk နဲ့ hibiscus နဲ့လုပ်ထားရတာလေမို့ဒါလေးကို medical ကနေဝယ်ထားတာ100 ml ကိုမှတော့6500ပဲပေးရတယ်ဆိုတော့ဒါအရင်အဆင်ပြေတယ်မို့ဒါလေးသုံးဖြစ်တဲ့အဓိက all natural လို့ရေးထားရတယ်ပေါ့နော်မို့တော့ဘာလို့ကြိုက်တယ်လဲဆိုလို့ရှိရင်တော့ moisturize ဖြစ်တယ်အားကိုအရင်သုံးလို့ရှိရင်အရင်6ကတ်သွားတာမျိုးမဖြစ်စေဘူးပေါ့နော်တော့အမြုပ်လည်းအရင်ထားတယ်100% pure organic လို့လည်းရေးထားပြီးတော့အနံ့လေး coconut milk ဆိုတော့ဒီအုံတို့အနံ့လေးကြိုက်တယ်ပေါ့ body wash ပြီးသွားပြီဆိုလို့ရှိရင် body scrub အကြောင်းပြောမယ် scrub ဝင် body scrub တီးတက်အဲ့လိုဝယ်ပြီးသုံးတယ်ပေါ့နော်ဒီ quarantine မှာဒီ body scrub တွေကုန်သွားတာလည်းပါတယ်ဒီအိမ်မှာပေါ့နော်ကိုဟာနဲ့ကိုဒီ body scrub ကိုဟာကိုအိမ်မှာလုပ်ဖြစ်တယ်ပေါ့နော်ဒီပေါ့နော်ဒါမှမဟုတ်ဒီ video အတွက်ကိုလုပ်ပြထားတာပေါ့နော် coffee scrub ကပဲ coffee scrub ဆိုသုံးလို့ရတယ်မိုးကတော့ကိုယ့်ကိုအိမ်မှာလုပ်တဲ့ဟာကိုသဘောကျနေတယ်ကိုသုံးတာနေမှာမိုးကဒီဖော်ဆက်တာဖြစ်တဲ့အတွက်ပိုပြီးတော့လည်း fresh ဖြစ်တယ်လို့ခံစားရတယ်ပေါ့နော် coffee scrub ထဲမှာဘာထည့်လဲဆိုလို့ရှိရင်ပထမဆုံးက ground coffee အမုံလူတဲ့ဟာမဟုတ်ပဲနဲ့အမုံကျဲတဲ့ဟာပေါ့နော်အဲ့ဟာရဲ့ natural honey ရဲ့တမယာကြီးနဲ့ညစ်တယ်တကြားထည့်မှာဒါ scrub ဖြစ်မှာပေါ့နော်တကြားမရှိဘူးဆိုလို့ရှိရင်မိုးကဒီလိုမျိုး spa salt ထည့်ဒီလိုမျိုးအပူနီးကဒီလိုမျိုး spa salt လေးထည့်ဒါကတော့ exception ပေါ့နော် spa salt မရှိဆိုလို့ရှိရင်လည်းရတယ်တကြားပဲထည့်လည်းရတယ်ပေါ့နော်ကိုကနည်းနည်းခဏကို hydrate ဖြစ်တာကြိုက်တယ်ဆိုလို့ရှိရင်တန်လွင်စီနည်းနည်းလေးမိုးတော့ဒီတန်လွင်စီလေးသုံးတယ်မိုးအရင် green tea scrub တွေနောက်ပြီး lavender scrub တွေအစုံသုံးမှုတွေဒါပေမဲ့မိုး coffee scrub ကိုပဲပို့သဘောကျတယ်ဘာလို့လဲဆိုတော့ brightening effect ပေးလို့ခံစားရတယ်ပြီးတော့အသားရဲ့ပုံမှန်ထက်ပိုပြီး smooth ဖြစ်သွားတယ်ပေါ့နော်အဲ့ဒါပြီးဆိုရှင်မိုး body lotion လိမ့်နေ body lotion မှာကကျတော့မိုးသုံးတဲ့ body lotion တွေအများကြီးပဲသုံးဖြစ်နေ lotion ဒီ Vaseline အဟာသုံးဖြစ်နေရယ် Vaseline lotion ပေါ့နော်ဒါကိုပဲသုံးဖြစ်နေရယ်ဘာလို့လဲဆိုတော့ရာသီဥတုအရင်ပူတာဖြစ်တဲ့အတွက်အရင် heavy ဖြစ်တဲ့ body lotion တွေကဟိုချွေးလေးပိုင်းထွက်တဲ့အခါမှာအရင်ကိုgreasy ဖြစ်တယ်လို့ခံစားရတယ်ပေါ့နော်အရင်တော့ကတော့မိုးဒီခက်မှတ်ကိုအသားရောမျက်နှာအသားရောအရန်ခြောက်တာဖြစ်တဲ့အတွက် ဒီ Vaseline အဝါလေးသုံးတယ်မိုးဒါလေးလည်းသုံးဖြစ်တယ်ဒါ CK က yogurt body lotion ပေါ့နော်ဒါကကျတော့ Nivea intensive မိုးအရင်ကြိုက်တဲ့ဟာတခုရှိတယ်ဒီ Nivea ကထုတ်တဲ့ဟာပဲဒီ cherry blossom အနှံ့လေးနောက်ပြီး orange အနှံ့နဲ့ရှိတဲ့ဟာအဲ့ဒါလေးတွေလည်းအရင်သဘောကျတယ် Vaseline တွေကိုတန်လွင်စီနဲ့ရောပြီးတော့လိမ့်လိုက်လို့ရှိရင်ရရ moisture နီးပါးလောက်ရတယ်ပေါ့နော်သူရဲ့ hydrating effect ပေးရပေါ့နော်မိုးရဲ့ coffee scrub နဲ့ scrub လုပ်တယ်ပြီးတော့လို့ရှိရင်ဒီဟာနဲ့ရှည်ချိုးချတယ်ပြီးတော့လို့ရှိရင်မိုးရဲ့ဒီ body lotion သုံးတယ်နေ့လည်ခင်းနေဆိုလို့ရှိရင်တော့သူ့ကိုမိုး sunscreen နဲ့ရောပြီးလိမ့်နေညဘက်တွေဆိုလို့ရှိရင်တော့ဒီလို bio oil နဲ့သူ့ရောပြီးတော့လိမ့်မိရပေါ့နော်အစီလိမ့်တာရလို့မခံစားရအောင် dry oil လို့ပဲတော့လိမ့်ပြီးတော့လို့ရှိရင်သူ့အစီကတားရုံစိတ်ချောက်သွားတယ်မိုးအဲ့ဒါလေးသဘောကျတယ်အဲ့တော့မိုးဒီနေ့လည်ခင်းအပြင်ထွက်တဲ့ခါမျိုးကြလို့ရှိရင်တော့ body sunscreen အနေနဲ့မိုးဒီ beauty secret က body gel SPF 50 ပါဟာလေးသုံးတယ်ဟိုမိုးတိတ်မကြိုက်ဘူးလို့ဆိုလေသူ့အနှံ့အရန်ပြင်းတာဖြစ်တဲ့အတွက် perfume ဆိုတဲ့အခါမှာဒီအနှံ့နဲ့ရောနေရမိုးအတွက်အဆင်မပြေဘူးပေါ့နော်မိုးလို့တဲ့ tips လေးကို sharing လုပ်ပေးချင်တယ်ဒီကိုမှရှိရဒီ sunscreen ပေါ့ဘလို့ sunscreen မဆိုရတယ်ညနာမှာတော့ sunscreen တွေကိုဒီခန္ဓာကိုယ်ရဲ့ body lotion နဲ့မှရောပြီးတော့လိမ့်ရမှာအရင်နဲ့မြော့ရပါတော့ဒီ Bella က sun water sun spray လေးပေါ့နော်မို့ဒါကိုဒီမိုးသုံးတဲ့ body lotion နဲ့မှဒီ body sun spray ကို3-4ချက်လောက်ဖြန်းပြီးတော့ရောပြီးတော့ပေါ့နော်ခဏကမှလိမ့်နေဈေးကလည်းအရင်သက်သာတယ်3000ကျော်400လောက်ပဲရှိရပြီးတော့ SPF ကလည်း50 plus ပါတာဖြစ်တဲ့အတွက်မိုးတော့အဆင်ပြေပေါ့နော်ပြီးတော့သူ့မှာ color လည်းမပါဘူးအဲ့ဒါတခုအရင်အဆင်ပြေတယ်ခုပဲပြောကြရှိရတခုကဘာလဲဆိုလို့ရှိရင်သူ့ရဲ့အနာလေးဘာလို့ sunscreen ကို review ပေးရဲ့ blogger တိုင်းကဒီအချက်ကိုဖွင့်တော့မလုပ်လဲတော့မသိဘူးဒါပေမဲ့သူ့ရဲ့ sunspray အနှံ့လေးမိုးရဲ့ငငယ်တုန်းကအိမ်မှာအမေလိမ့်မေချင်းကိုက်မှာဆိုလို့လိမ့်မေ cream လေးတိလားအဲ့လို cream လေးအနှံ့နဲ့တူတယ်နေလာလို့ရှိရင်မိုးဖြန်းတဲ့အနီရောင် spray ဝီးတိလားအဲ့ဟာရဲ့အနှံ့နဲ့အရင်တူတယ်ဒါကိုသုံးလိုက်တိုင်းအဲ့ဒီအနှံ့ရတယ်ဒါပေမဲ့မိုးဒါကိုအရင်ကြိုက်တယ်သူ့ရဲ့အနှံ့သီးခံပြီးလိမ့်နေပေါ့နော်လိမ့်ပြီးချင်း4-5မိနစ်လောက်ပါပဲပြီးသွားလို့ရှိရင်တော့အသားရဲ့စိတ်ဝင်သွားပြီဆိုလို့ရှိရင်တော့အနှံ့တော့မရှိတော့ဘူးအသားအရင်6တက်တဲ့လိုမျိုးဆိုလို့ရှိရင်ဒီလို bio oil လို့နောက်ပြီး olive oil လို့ဟာမျိုးဒီကိုယ့်ရဲ့ body lotion နဲ့မှရောပြီးလိမ့်ပြီးလို့ရှိရင်ခဏကို hydration အပြည့်ရတယ်ပေါ့နော်နောက်ပိုင်းမိုးတော့လက်တွေအရင်ဆေးရတယ် alcohol ရဲ့အရင်ထိရဲနောက်ပြီးဒီ hand sanitizer ရဲ့အရင်သုံးတာဖြစ်တဲ့အတွက်သူလက်အသား6စေရပေါ့နော်အဲ့တော့မိုးဘာလို့လဲဆိုလို့ရှိရင်မိုးည bio oil ရဲ့ဒီ olive oil ရဲ့50-60လောက်ထည့်ပြီးမိုးရဲ့ဒီလက်ဆေးဖြစ်တဲ့နေရာထူလေးလေးမေးပြီးတော့လို့အိတ်လိုက်ခုမိုးရဲ့ဒီ body care video လေးကိုကြည့်ပြပါလို့ရှိရင်လည်းကိုမသိလိုက်တဲ့ဟာတွေသိပြီးတော့မိုး sharing လုပ်ပေးလိုက်တဲ့ tips လေးနဲ့ကိုယ့်ရဲ့ body care routine မှာအကျိုးရှိရှိအသုံးချနိုင်ဖို့မိုးမျှော်လင့်ပါတယ်။နောက်မိုး share ပေးလိုက်တဲ့ body acne နဲ့ပတ်သက်ပြီးတော့ like လုပ်ကြည့်ပြလို့ရှိရင်လည်းမိုးလာပြပြလို့ရပါတယ်လို့အားလုံးပဲကြည့်ပြီးလို့ကျေးဇူးများတင်ပါတယ်။